နမပလက်ဖောင်းရဲ့တဘတ်တွဲနိုင်ငံတကာသတင်းများခေါဏကိုတင်ဆက်ပေးပါတော့မယ်။တဘတ်တွဲနိုင်ငံတကာသတင်းများခေါဏအတဲ့တရုတ်ပြည်မကြီးအတွင်းပထမဆုံးကိုရိုနာဗိုင်းရပ်စ်ကူးစက်မှုအသေးလောကမရှိကြောင်းသိရတဲ့သတင်း။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုရှောင်ရှားဖို့မြောက်ကိုရီးယားကောင်းဆောင်ကင်းကျွန်းအပြောင်းရိုင်းမြို့ကနေတိမ်းဆောင်ထွက်ခွာသွားခဲ့ရတဲ့သတင်း။မတဆွား၁၉ဦးကိုတပ်ဖြတ်ခဲ့တဲ့ဂျပန်အမျိုးသားကိုတိတ်တန်းချမှတ်ခဲ့တဲ့သတင်း။အဆရှိတဲ့သတင်းများကိုတင်ဆက်ပေးပါမယ်။ တရုတ်နိုင်ငံမှာဇန်နဝါရီလကကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါဖြစ်ပွားခဲ့ပြီးနောက်ပထမဆုံးကြိမ်အဖြစ်ပြည်မကြီးမှာရောဂါဖြစ်ပွားမှုအခြေလုံ့ဝမရှိချောင်းကိုမဏိကတသာပဒိနေမှာတရုတ်အာဏာပိုင်တွေရဲ့ထုတ်ပြန်ချက်ရရသိရပါတယ်။တရုတ်အမျိုးသားကျန်းမာရေးကော်မရှင်ကအဆူပါဗိုင်းရပ်စ်စတင်ဖြစ်ပွားရာဝူဟန်မြို့မှာရောဂါကူးစက်မှုအခြေလုံ့ဝမရှိချောင်းကိုသိရပြီးတော့ဇန်နဝါရီလကစတင်ပြီးတော့ပထမဆုံးကြိမ်လူနာအခြေလုံ့ဝမရှိတဲ့အမှတ်တန်းကိုရရှိခဲ့ပါတယ်။ ဘုဒ္ဓအုံနဲ့နောင်မှအသည့်ပြည်နယ်အတွင်းမှာသေဆုံးသူလူအသေးဟာ၈ဥတီရှိချောင်းနဲ့တာဝန်ရှိသူတွေကထုတ်ပြန်ထားပြီးတော့ Virus Down သေဆုံးသူဟာလည်း3245ဥတီရှိလာခဲ့ပါတယ်။ပြည်ထောင်နိုင်ငံအတွင်းမှာတော့ Coronavirus ရောဂါကအခုဆက်ခံထားရတဲ့သူဥအေဟာ1928ဥတီရှိချောင်းကိုအတီးပြူထားပါတယ်။ ဒူယေ73တန်းရှိတဲ့ဝူဟန်မြို့ကိုတော့ပြီးခဲ့တဲ့ဇန်နဝါရီလ23ရက်နေ့ကတည်းကတင်းတင်းကြပ်ကြပ်ပိတ်ဆို့ထားခဲ့ပြီတော့နောက်ပိုင်းမှာဟူပေပြည်နယ်ကောရောဂါပြန့်ပွားမှုထိန်းချုပ်နိုင်အောင်ပိတ်ဆို့ခဲ့တာလည်းဖြစ်ပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရမှုโจတင်းရှင်းရှားဖို့ရအမေကိုရီးယားကောင်းဆောင်ကင်းဂျုံအန်းကမြို့တော်ပြည်ရန်ကနေထွက်ခွာသွားခဲ့တယ်လို့သတင်းတွေကဖော်ပြထားပါတယ်တောင်ကိုရီးယားအစိုးရရဲ့အင်းကြီးသတင်းဖော်ပြမှုကနေချိုဆယ်အီဘိုသတင်းထားနာတို့ပြောကြတဲ့ထဲမှာဆိုရင် နဂိုရိယာထိုက်တန်အကြီးအကဲခေါင်းဆောင်ကင်ဂျိုအန်းဟာကန်းဂျီအပန်းပြေမြို့တော်ဝန်ဆန်မှာတိန့်ဆောင်နေခဲ့တယ်လို့ဆိုပါရယ်ပြီးခဲ့တဲ့မတ်လာနှစ်ရက်နှစ်ကြဲကဝန်ဆန်မြို့ကိုကင်ဂျိုအန်းကရောက်ရှိနေခဲ့တယ်လို့လည်းသိရပါရယ်နိုင်ငံရေးစောင့်ကြည့်ပညာရှင်တွေရဲ့အစံပြုပြောကြားချက်အရတော့ကင်ကကူဆတ်ယောဂဖြစ်ပွားနေတဲ့အချိန်ကိုထယ်သွင်းစဉ်းစားပြီးတော့ပြိုရွန်းကဏီထွက်ခွာသွားခဲ့တာပါလို့သတင်းမြင့်တွေကဆိုပါရယ် ဒါဟာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုတွေ ਨੇ ဆက်ဆက်မှုရှိနေမြဲလို့ဆိုထားပြီးတော့မြောက်ကိုရီးယားနိုင်ငံတဲကစစ်သား180တို့ဟာလေယောဂါကြောင့်တိတ်ဆုံသွားခဲ့ရတဲ့ဆိုတဲ့တဲ့တွေလည်းထွက်ပေါ်ခဲ့ပါသေးတယ်။ဂျပန်မှာ206ခုနှစ်တုန်းကအောက်ရှောက်ရေးကေဟာတခုကမတန်ဆွမ်း16ဦးကိုဒါနဲ့ထိုးပြီးတော့တပ်ဖြတ်ခဲ့တဲ့အမျိုးသားကိုတည်တန်းချမှတ်လိုက်တယ်လို့သိရပါဗျာ။ ဆူတိုရှိယူအီမတ်ဆုလုခေါ်တဲ့ဒီအမျိုးသားဟာမတန်ဆွမ်းနေကတခြားသူတွေနဲ့ကကောက်မမုံဆက်သွဲပြုံးဆိုနိုင်ခြင်းမရှိတဲ့အတွက်လူခုရေးမရှိချောင်းကိုလည်းပြောကြားခဲ့တယ်လို့ဂျပန်ရုပ်သံဂျူဂျိုတတင်းကဖော်ပြထားပါတယ်။အသက်30အရွယ်အဆိုပါအမျိုးသားဟာရခိုင်တိုချိုမျိုးအနိကမတန်ဆွမ်းဆောက်ရှောက်ရေးကီဟာမှာအလုလုကန်ဖူးတဲ့သူဖြစ်ပါတယ်။ဒီတက်ပြတ်မှုဟာဂျပန်မှာအဆိုရွာဆောင်းလူအဆူလိုက်ပြုံလိုက်တက်ပြတ်မှုတစ်ခုဖြစ်ပြီးတော့အကျန်းဖတ်မှုနေပါတဲ့အချိန်မှာထိုင်းနိုင်ငံ၆ခြားစရာဖြစ်ခဲ့ပါတယ်။